ကဲပါမင်းသားကြောတာနည်းနည်းသားလည်းခဏခဏကြောတာမကောင်းဘူးမင်းအမေလည်းအားနာတယ်သားလည်းမရောက်သားစိတ်သားပြီးတယ်ရင်းအောင်လေလူနာမည်ပြောဟဲ့အမေဆိုတော့လည်းကြားဘူးလားမသိအမေကြီးပြတာသားနာမည်ပေါ့စီဟာအစီကြီး ခွေး တော့ ကြီးဘာစီရမှာတော့မေလားပေါ့စီပါပြောနေမှာ ပေါ့စီလာ ပေါ့နဲ့စီနေကြတယ်ကိုတရက်ကွက်လောက်ဝေးသေးတယ်ဟုတ်ကဲ့ငါတာပေါ့စီလာဟုတ်ပါမေရေမန်ကြီးအေးတော်ကြီးနေပြီနော်ဟုတ်တယ်မေဘောစိတ်ကြိုက်သွားတာမြအကြိုက်ခံဟုတ်ကဲ့မေဟုတ်ကဲ့ပါမေဟယ်လိုတက်စီ1 2ဟယ်လိုလိုဟဲ့ဘာဖြစ်နေတာတော့ အဲကိုတွေထွက်တာလှိုင်ကောင်းနေတူတယ်ဟယ်လိုငါကအသက်80ကျော်နေပြီဟုတ်ပါတယ်မေနင်တို့ကလေးတွေငါလူကြီးကိုပြောင်းလောလောလောလူကြီးကိုပြောင်းလောလောမလုံးနဲ့မေလည်းလူမလို့ဒီဟဲ့ဒီဘက်ကဘူးလေလေအဲ့ဒါဘူးလေလေအဲ့ဒါဘူးလေလေဂူရွှေလာအဲ့ဒါဂူရွှေဟာဂူရွှေရမှာအဘတ်တူတော့ဟဲ့ဘိုင်းချစ်တဲ့မေဘိုင်းချစ်အော်တုတ်ကြီးတယ်လားဟုတ်တယ်တက်နေမေကြီးကတမျိုးကြီးပဲဝိုင်းချစ်ဘာတုတ်ကြီးတော့ဝိုင်းချစ်အော်ငါပြော့မေကလည်းပြော့သွားလိုက်တုတ်သွားလိုက်ဗျာဟမ်ဝိုင်းချစ်လို့ဝိုင်းချစ်အော်အေးမေမကြလို့ပါဖိုးထောင်တယ်လားဟဲ့ဟမ်ဝိုင်းချစ်တဲ့ဝိုင်းချစ်အော်ဝိုင်းချစ်လားအဲ့လိုပဲမလွယ်ပေါက်ကပြောရတာအမေကအသက်တွေကကြီးတော့နားတွေကလည်းမကောင်းမျက်လုံးတွေကလည်းမုန်းနေပြီလေဟုတ်ကဲ့ပါအမေနားမကောင်းဆိုလေဟိုနေ့ကမိုးကြိုးပြစ်တာကိုအိမ်မှာဇွန်းကြတယ်မှန်နေတာခမရမှန်သွားမှာမျက်လုံးတွေကလည်းတိတ်မကောင်းပါဘူးသားရဲ့အေးပေါ့ဒီမြက်အားစီနဲ့ကြောက်ပတောင်လမ်းမြင်ရဘူးခမရမျက်စိခတ်အောင်လို့မကြီးကိုလူအမွေးလူစကားပြောဒီကနေမကွေးကိုမရဘူးလေဘာကြောင့်ပြောင်းထီလမ်းမရတော့မင်းမျက်လုံးမကောင်းတာမဟုတ်ဘူးလားဘာမေမငေါ့ပါနဲ့နင်တို့အမေကနားလောက်ထိုင်အောင်မဲမေကြီးကိုငါ့ကိုသီလပြအောင်လုပ်နေတာငါချီလာပြီးကုန်းနဲ့မေတရားလဲနာကြည့်တော့ပါတယ်မေယာအမေကခုနအဲ့လိုထိုင်လို့အဲ့လိုကုန်းလိုက်တာအဲ့တော့တားစိတ်ကအမေကိုမတိမတာအဲ့လိုပြင်မာမိသွားလို့ဟောဒီအဲ့ဒါတော့ကောင်းပါတယ်ဝန်ခံတာကောင်းတယ်ပြင်မာဆိုတော့မေကခုနကပါမေပြင်မာအဲ့လိုကုန်းလိုက်တဲ့ချိန်အမေကကျွန်တော်ကြည့်ပြီးတော့ပြင်မာမိသွားတာလူကြီးလေအမေဇယာထောင်းလို့ခါတုံးနေလားအမေလူကြီးတဲ့ကလေးတွေကျွန်တော်ကသိတယ်လေဒီကောင်ကသိဘူးမေကဘယ်ကောင်းတော့ဟဲ့ဘယ်ကောင်းတော့မသိဘူးဘယ်ကောင်းတော့ဟေးဘယ်ကောင်းတော့ဟဲ့အမေကသားကြောတာလေးသားခွင့်ပြုရတယ်မင်းနော်ဘာလူကြီးဆိုတော့လေခွင့်လွတ်တယ်ဟာညီမလေးကြောပါတယ်ညီမလေးဘာလို့တော့ဟဲ့စိတ်ထဲကမသိမတာဒီဘက်လဲတယ်အလှည့်မပြတ်မမိဘူးကျွန်တော်စိုးနေတာငါသားရဲ့ဟာကိုဝမ်းချစ်ကြောတယ်ဗျာခင်ဗျာဒီလိုဟောင်းလုံးလေးထန်လိုက်တဲ့အချိန်မှာချုပ်ပြမမိတော့ကိုသမင်းကြီးတော့တယ်ကြောကြည့်လို့ပါကိုသမင်းကြီးငါသားတို့ရဲ့အမေကဒီရွာရဲ့အလူ
ကိုလာတာလေ အမေချောင်းနှချောင်းဖြတ်ပြီးလာခဲ့တာမလား အေးအဲ့ဒါကြောင့်ပြောတာခရီးကအဝေးတော့ ဟုတ်တယ်အမေ အမေလည်းကျမ်းမာကြီးကမကောင်းဘူးရောက်အောင်လားဆိုလို့သာလာရ ဟုတ်ပါတ တာ ယ်အမေကျမကြီးမကောင်းကျမကြီးမွေးရတယ်အမေဟောကျမကြီးမကောင်းဘူးလား အေးအဲ့တော့အမေရောက်တော့ရောက်ခိုင်းမှာနဲနဲပါပါတော့ကကျင်သေးတာပါရမီဖြည့်ကျင်တာပေါ့ အမေရဲ့ဒီတက်ရွယ်ကြီးနဲ့ကမနေနဲ့ကိုကကျမကြီးလည်းကောင်းတာမဟုတ်ဖះလေးပါလေသွားဖူးကျွန်တော်လိုက်ပုံမယ် အေး ကျွန်တော်မှကားပါတယ်အမေတွန်းတော့တွန်းရမယ်နော်ချောင်းနဲ့နစ်လောက်တယ်ကျွန်တော်ကား အေးဖះလေးပါလေဖူးတော့လေကောင်းတာပေါ့ငါသားတို့အမေဖះဖူးဖို့မယ်မော်လာ ဟုတ်ကဲ့အမေဟိုအမေမိုတယ်ကိုကြိုက်လားဟိုတယ်ကိုကြိုက်လား အဲ့ဒါဘာဖះတော့ အေးဥစ္စာပဲအမေကတော့အမေကမခွေးများတလုံးဖူးမလားမေတားလိုက်ဖို့မယ် အော်ဒီနာကမကွေး ဘောတော့ဘောကျော်အဲ့များတလုံးလေ မကွေးမြတ်တလုံးဖယားကအမေငယ်လေးငယ်မရကောင်းဆက်ပိုင်နဲ့ရောက်ပြီးသားဟဲ့ အောင်ဆက်ပိုင်နဲ့ အေး မကြီးပပပြူတွေးလို့တော့လိန်ဆွဲခံအောင်မယ်မထားပါမေအဲ့ဆိုမေတို့လို့ရန်ကုန်ကရွှေတကုံလိုက်ဖို့မယ်မေ အမေကရန်ကုန်ကလာတာဆိုတော့အဲ့ဒီဖယားကဖူးပြီးငါတားရဲ့ အမေကတော့ကြိုက်သေးရောရွှေသက်တော် အဲ့ဒါတည်းအမေတောင်မောမတက်နိုင်ပါဘူးငါသားရဲ့ အမေဘယ်သွားကြည့်လဲ အေးစစ်စစ်နဲ့တရားဘာဝနာလေးပါလေပွားမြလို့ရမယ်နေရာပဲမေသွားချင်တာဟဲ့ အမေဒီလိုလုပ်မယ်အမေတော့ယောက်ျားတွေအမေယောက်ျားတွေနဲ့ဝေးမှဒါတရားဓမ္မလုံနိုင်မှာယောက်ျားတွေနဲ့ဝေးတဲ့နေရာကိုကျွန်တော်ပို့ပေးမယ်မေ ဘယ်ဟုတ်တော့ စစ်တပ်ထဲ မေဘောလုံးခွင်းနဲ့ပဲပို့ပေးဟဲ့ ဟိုဘက်စက်တရားဒီဘက်စက်တရားအမေလိုက်လို့အမေထွက်ပြေးပြောစရာကြီး ကဲအဲ့တော့အမေကတရားဘာဝနာလေးပါလေအေးစစ်ပွားမြလို့ရမယ်နေရာပဲသွားချင်တာ ဟုတ်ကဲ့မေ မေဟိုကိုပို့စမ်း ဘ ဟဲ့ ယ်ပို့ရမလို့မေ ဖာတန်းကို ဘယ်ဖားရအောင်မေရဲ့ တကောက် မလွတ်ပါဘူးမေရဲ့အဲ့သွားမေနဲ့ဒီနားလေးတွေဆင်းပြေတယ်လား တွတ်တွတ်နှစ်ယောက်ရှိနေတာပဲမေကလည်း ကဲအဲ့တော့အမေနဲ့လောက်တော့က က မယ်နော် ကပါမေရိုက်ကြလာမေရလာမလေးကဲမေကြောပါတယ်မေရကြောကုန်းထားတယ်ထားတာကုန်းထားတယ်ထားမှာမေကြောပါတယ်ဗျာ မင်းတို့ရှိခါတောင်မကုန်းရဲ့ဦးဟဲ့ဒီလိုပဲနေတော့ အဲ့လိုဆိုပိုးကြောမှာမေ ကဲဆိုင်ဝင်ကဘယ်သူလေးတော့ဟဲ့ ကိုသမီးကြောတယ်ဗျာအဲ့လိုမျိုးကြီး ဒါ လိုက် အမေမြည်ပါ အော်ငါမြည်လာဟဲ့ အမေမြည်အမေမြ အေ ည် းမြည်ကျင်တာဟဲ့ ဘာလို့ တေးလေးရ အမေ အေး ဟိုဘက်လဲပါမေသားကြောတာနည်းနည်းဒါလည်းခဏခဏကြောတာမကောင်းဘူးမေအမေလည်းအားနာတယ်သားလည်းမရ